มิงลาวาเช่น lesson 21มาเต็มจากพี่แม่ก้าวสินเลยอ่ะ Microsoft Excel ကိုအသုံးပြုတဲ့သူတွေအမေးများပြီးတော့အရန်ကိုအသုံးဝင်လာတယ် pivot table လေးပဲဖြစ်ပါတယ် pivot table ကိုဘယ်လိုနေရာတွေမှာသုံးပြီးတော့ရိုးရိုး table နဲ့လဲဘာကွာလဲဆိုတာကိုပြောပြပေးမှာပဲဖြစ်ပါတယ်လုပ်ငန်းတွေကိုစာရင်းတွေကိုပုံစံချပြီးတော့ data entry တွေပြုလုပ်ပါတယ် data entry တွေကိုအသေးစိတ်ပြုလုပ်ပြီးရခါကြလို့ရှိရင်เนาะလကုံရက်တွေရောက်လာတယ်နှစ်ကုံရက်တွေရောက်လာတယ်ဆိုလို့ရှိရင်လချုပ်စာရင်းနှစ်ချုပ်စာရင်းတွေကိုရေးဆွဲပြီးတော့ report လုပ်ကြပါတယ်အဲ့လို report လုပ်တဲ့အခါမှာ data entry တွေလောက်တုန်းကတော့စာရင်းတွေကိုအသေးစိတ် record တွေလုပ်ထားပါတယ်ဒါပေမဲ့တကယ်စာရင်းချုပ်ချုပ်တဲ့အခါမှာအဓိကလိုအပ်တဲ့အပိုင်းလေးတွေကိုပဲရွေးထုတ်ပြီးတော့စာရင်းချုပ်တွေလုပ်လို့ရပါတယ်အဲ့လိုမျိုးလုပ်တဲ့အခါကျရင် pivot table လေးကိုအသုံးပြုနိုင်ပါတယ်ဥပမာဆိုလို့ရှိရင်ဖြည့်ထားတဲ့စာရင်းထဲမှာဆိုရင်အဝယ်လို့ပြောလို့ရှိရင်အဝယ်စာရင်းတက်တက်ထဲမှာကိုကအကျွေးဝယ်တာတွေရောလက်ငင်ဝယ်တာတွေရောအားလုံးကိုဖြည့်ထားပါတယ်ပြီးရင်တော့အကျွေးပြန်ဆက်တာတွေအဲ့ဒါတွေအားလုံးကိုဖြည့်ထားပါတယ်အသေးစိတ်ဖြည့်ထားပြီးတော့မှအဲ့ဒီထဲကနေပြီးတော့အကျွေးစရင်တည်တဲ့မျိုးလက်ငင်စရင်တည်တဲ့မျိုးအဲ့လိုမျိုးပြန်ဆွဲထုတ်တာမျိုးတို့ပြုလုပ်ခြင်းနဲ့ဆိုရင်တော့ pivot table ကိုအသုံးပြုလို့ရပါတယ်။ဒါဆိုရင် pivot table နဲ့သက်ဆိုင်တဲ့သင်ခန်းစာလေးကိုစပြီးတော့လေ့လာကြည့်ပါမယ်။ pivot table ကိုအသုံးပြုဖို့အတွက်ဒီမှာတော့ data entry လေးတွေပေးထားပါတယ်တချို့ကြတော့ data entry တွေမလုပ်ဘဲနဲ့စာရင်းကိုစပြီး format ချကြတဲ့ဟာ pivot table ကိုလည်း format ကိုကြိုပြီးတော့ချလို့ရပါတယ်အခုဒီစာရင်းထဲမှာဆိုလို့ရှိရင် aura id လေးတွေပါပြီးတော့2014ရဲ့စာရင်းတွေရေးထားပေးပါတယ်2014ရဲ့တလချင်းစီရဲ့စာရင်းတွေကိုရေးထားပါတယ်ပြီးရင်တော့ company name တွေပါပါတယ်ပြီးလို့ရှိရင်တော့ city တွေပါပါတယ် city ဆိုတာကတော့မြို့နယ်တွေပါပြီးရင်တော့ region ကကြတော့အဲ့ဒီမြို့နယ်တွေမှာရှိနေတဲ့ supermarket name တွေကိုရေးထားပါတယ်ပစ္စည်းတစ်မျိုးချင်းစီရဲ့ product name တွေရေးထားပါတယ်ပြီးရင်ရောင်းစင်းနဲ့ quantity တွေရေးထားပါတယ်အမှန်တကယ်တော့စာရင်းကိုဒီထက်ပိုပြီးတော့အသေးစိတ်ကြကြdata entry ရေပြုလုပ်ကြပါတယ်နည်းနည်းလေးနားလည်လွယ်ကူရအောင်လွယ်ကူတဲ့စာရင်းလေးကိုဥပမာပေးပြီးတော့သင်ကြားပေးခြင်းပဲဖြစ်ပါတယ် pivot table ကိုမဆွဲခင်မှာသင်ထားတဲ့သင်ခန်းစာထဲမှာဆိုလို့ရှိရင် table form လေးပြုလုပ်တဲ့နေကိုသင်ထားပါတယ် table form လုပ်ထားမယ်ဆိုလို့ရှိရင်ဒီအောက်ဘက်မှာစာရင်းတွေဒါဆက်ဖြည့်မယ်ဆိုရင် pivot table မှာစာရင်းတွေအလွယ်တကူပြန်ပြီးတော့ pivot table နဲ့ချိတ်ဆက်တဲ့အခါမှာအစ်စ်ထပ်ဖြည့်လိုက်တဲ့စာရင်းတွေကိုလောလောကူကူချိတ်ဆက်လို့ရမှာပဲဖြစ်ပါတယ်ဒါကြောင့် pivot table ကိုမခေါ်တင်မီမှာဆွဲထားတဲ့စာရင်းလေးကို table format လေးကိုအရင်သွင်းလိုက်ပါမယ် control a လေးနှိပ်လိုက်ပါတယ်နှိပ်ပြီးသွားရင်တော့ table format သွင်းခြင်းနဲ့ဆိုရင် home တက်ထဲက format as table တို့မဟုတ် insert ထဲက table ကနေအသုံးပြုလို့ရပါတယ်အခု format as table ထဲကနေကြိုက်တဲ့ table design လေးတစ်ခုကိုရွှေ့လိုက်ပါတယ် table ထဲမှာ fee name တွေပါဝင်ပြီးသားဖြစ်တဲ့အတွက် my table has header မှာအမှန်ချစ်လေးပေးထားပါတယ် okay နှိပ်လိုက်ပါတယ်ဒါဆိုရင်တော့ဒီစာရင်းလေးကို format လေးသွင်းပြီးသွားပြီးသွင်းပြီးပါပြီပြီးရင်တော့အပေါ်ဘက်က filter button တွေကိုမလိုအပ်ရင်ဒီ design tab ထဲကနေဖြောက်ထားပါတယ်အခုကနေစပြီးတော့ pivot table ကိုစပြီးခေါ်တင်တော့ပါမယ်table form စောက်ပြီးတဲ့အချိန်မှာဒီစာရင်းတစ်ခုလုံးကို pivot table လေးဆွဲချင်ပါတယ် insert tab ကိုနှိပ်လိုက်ပါအဲ့ထဲကနေပြီးတော့ pivot table ကိုနှိပ်လိုက်ပါကြာလာတဲ့ box ထဲမှာ select a table or range ဆိုတာပါပါတယ် table range လေးကို selection မှတ်ခိုင်းပါတယ် table form စောက်ထားတဲ့သူတွေကတော့ဒီနေရာမှာ table name ဖြစ်တဲ့ table 1ကိုပြထားပေးပါတယ်တချို့တွေကစာရင်းတွေဖြည့်တဲ့အခါမှာ2014စာရင်းတွေ2015စာရင်းတွေနှစ်တွေအများကြီးရောပြီးဖြည့်တာမျိုးရှိရဲအဲ့လိုမှမဟုတ်ဘဲနဲ့ကိုကစာရင်းတွေရေးဆွဲရင်6လတစ်ခါစာရင်းချုပ်ခြင်းနဲ့တစ်နှစ်စာစာရင်းတွေရေးထားပြီးသားရှိရဲဆိုရင်တော့6လစာကို table range ထဲမှာ selection မှတ်ပြီးတော့လဲအသုံးပြုနိုင်ပါတယ်ကို pivot table ထဲမှာထဲမဲ့ range လေးကိုဒီထဲမှာ select မှတ်ပေးလို့ရပါတယ်ဒါကို raw select or table range လို့ခေါ်ပါတယ်အကယ်၍တခြားကွန်ပျူတာတွေနဲ့ network တွေချိတ်ဆက်ထားပြီးတော့ connection ကနေတခြားကွန်ပျူတာတွေကနေပြီးတော့ data တွေကိုလှမ်းဆွဲယူမယ်ဆိုလို့ရှိရင်တော့ use external data source ကိုရွေးပြီးတော့ choose connection ကနေပြီးတော့အသုံးပြုနိုင်ပါတယ်ဒါလေးကိုတော့မပြောပြသေးပါဘူး
ဒီအောက်ဘက်မှာတော့ pine board table ကိုနေရာချဖို့အတွက်နှစ်ခုရွေးချယ်လို့ရပါတယ်တစ်ခုကတော့ new work sheet ပါ pine board table ကိုရှီအစ်စ်ထဲမှာပြချင်တော့ new work sheet ကိုရွေးလို့ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ကိုရွေးချယ်ထားတဲ့ sheet တွေမှာကိုရွေးချယ်ထားတဲ့ cell address တွေမှာဘယ်လိုနေရာတွေမှာ pine board table ကိုချချင်တာလဲရွေးချင်တယ်ဆိုရင်တော့ existing work sheet ကိုရွေးပြီးရော location လေးသတ်မှတ်လို့ရပါတယ်အခုတော့ sheet တွေမရွေးခဲ့ရသေးတာဖြစ်တဲ့အတွက် new work sheet ကိုပဲရွေးလိုက်ပါတယ်ပြီးရင်တော့โอเคနှိပ်လိုက်ပါတယ်အဲ့လိုနှိပ်လိုက်ပြီးဆိုလို့ရှိရင်တော့ sheet အစ်စ်တစ်ခုမှာ pivot table ချဖို့အတွက်နေရာလေးတစ်ခုနဲ့ဒီဘက်ချမ်းမှာတော့ pivot table filler box ရဲ့အပေါ်ဘက်က tool တွေထဲမှာ pivot table tool ဆိုပြီးတော့ analyze နဲ့ design ဆိုပြီးတော့ tab လေးနှစ်ခုပါပါတယ်အကယ်၍လွတ်တဲ့နေရာမှာကလစ်နှိပ်ထားမယ်ဆိုရင်တော့ဒီမှာရှိနေတဲ့ pivot table ချတဲ့နေရာတော့ပြပေးပါတယ်အပေါ်ဘက်က tools နှစ်ခုရဲ့ tab နှစ်ခုရဲ့ဒီဘက်ခြမ်းမှာရှိနေတဲ့ filler box ရဲ့ကိုမြင်ရမှာမဟုတ်ပါဘူး table ကိုဆွဲဖို့အတွက်သူပေးထားတဲ့ area ထဲမှာကလစ်နှိပ်ထားတော့မှသာဒီ tools တွေနဲ့ဒီဘက်ခြမ်းမှာရှိနေတဲ့ filler box ကိုမြင်တွေ့ရမှာပဲဖြစ်ပါတယ် pivot table ကိုအသုံးပြုဖို့အတွက်အဓိက tools တွေနဲ့ filler box ကိုအသုံးပြုပြီးတော့ကိုလိုအပ်တဲ့စာရင်းပုံစံမျိုးကိုရေးဆွဲရမှာပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့ pivot table filler box လေးကိုခေါ်တင်တဲ့နည်းကိုပြောပြပါမယ်ဒီ box လေးကိုပိတ်လိုက်ပါတယ်ပိတ်လိုက်ပြီးဆိုလို့ရှိရင်တော့ဒီ filler box ကိုပြန်ခေါ်တင်ခြင်းပါတယ်အဲ့ဒါဆိုရင်တော့ analyze ထဲရနေပြီးတော့ filler ဆိုတဲ့နေရာလေးပါပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ filler box လေးပေါ်လာပါတယ် filler box ကဘာကိုပြောတာလဲဆိုတော့မူရင်း table ရှိတဲ့ထဲမှာမူရင်း data တွေရှိတဲ့ထဲမှာပါဝင်တဲ့ free name လေးတွေကိုဒီအောက်ဘက်က box ထဲမှာပြထားပေးပါတယ်အဲ့ဒီ free name တွေကို table ဆွဲတဲ့အခါမှာဘယ်လိုနေရာတွေသတ်မှတ်ပြီးတော့ဆွဲမလဲဆိုတာကိုဒီ filler box ကိုအသုံးပြုပြီးတော့ရွေးချယ်ပေးရမှာပဲဖြစ်ပါတယ်pivot table ဆွဲဖို့အတွက်အဆင်သင့်ဖြစ်နေပြီဆိုရင် table ထဲမှာအသုံးပြုမဲ့ data လေးတွေကိုစပြီးတော့စဉ်းစားကြည့်ပါမယ် pivot table ဆွဲတဲ့အခါမှာဘာစာရင်းကိုဆွဲချင်လဲဆိုတော့မြို့တက်မြို့ချင်းစီရဲ့အရေးအတွက်တွေကိုသိချင်ပါတယ်အဲ့ဒါကြောင့်စာရင်းထဲမှာအဓိကလိုအပ်တာဒီမြို့နယ်တွေပါပြီးရင်တော့ quantity တွေဖြစ်ပါတယ်ဒါဆိုရင် quantity တွေအပြင်ကိုဘာထပ်သိချင်လဲဆိုတော့ရက်ဆွဲအလိုက်ဘယ်မြို့နယ်ကိုအော်ရာဘလောက်ပို့ထားလဲဆိုတဲ့အရေးအတွက်တွေကို pivot table ထဲမှာဆွဲချင်ပါတယ်အဲ့ဒါကြောင့် pivot table ချထားတဲ့ရှိခွန်းလေးကိုပြန်ရွေးလိုက်ပါတယ်ပထမအဦးဆုံးအနေနဲ့ yes ဆွဲလေးကိုလိုချင်ပါတယ်ဒါကြောင့် oral date လေးကိုအမှန်ချင်ပေးလိုက်ပါတယ်အဲ့လိုပေးလိုက်ပြီးဆိုတာနဲ့ဒီအောက်ဘက်မှာ rules area ဆိုတဲ့နေရာမှာ oral date လေးဝင်သွားတာတွေ့ရပါတယ်pivot table ကိုဆွဲတဲ့အခါမှာဒီအောက်ဘက်မှာရှိနေတဲ့အကွက်လေးကွက်ဒီ table ထဲမှာပါဝင်တဲ့ area လေးခုပဲဖြစ်ပါတယ်။စာရင်းရေးဆွဲတဲ့သူတွေဒီ area လေးခုကိုပထမအဦးဆုံးအနေနဲ့သိထားဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့စာရင်းတွေဒီကြည့်ရခါကြလို့ရှိရင်ဘလို့ပုံစံမျိုးနဲ့ကြည့်ရတာအရှင်းဆုံးဖြစ်နိုင်လဲ report တွေလုပ်တဲ့ခါကြရင်တွက်ချက်မှုတွေလုပ်တဲ့ခါကြရင်လဲဘလို့မျိုးပုံစံနဲ့လုံးမယ်ဆိုလို့ရှိရင်အဆင်ပြေနိုင်လဲဆိုတာကိုဒီ area လေးခုကိုနားလည်မှအဆင်ပြေမှာပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့တော့သူက rose area ထဲကိုဒါ default အနေနဲ့ဝင်သွားပါတယ်ဒါမဲ့ရွေးလိုက်တာဒီ aura date ပါမူရင်းစရင်းထဲမှာတော့ aura date လေးတွေဖြည့်ခဲ့တဲ့ပုံစံကတရက်ချင်းစီရဲ့ရက်ဆွဲလေးတွေကိုဖြည့်ထားပါတယ်ဒါမဲ့ table ထဲကိုခေါ်တင်လိုက်တဲ့အချိန်မှာသူကလာနာမည်တွေပဲပြပေးနေပါတယ်ဒါကတော့ Microsoft 2016ကိုအသုံးပြုတာဖြစ်တဲ့အတွက် date တွေကိုသူကတခါတည်း group ဖွဲ့ပြီးတော့ပြပေးလိုက်တာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ version အနိုင်ပိုင်းတွေတုံးခဲ့မယ်ဆိုရင်တော့ကိုယ့်ရဲ့စာရင်းထဲမှာတရက်ချင်းစီကိုရေးခဲ့ရဆိုရင်တခါတည်းဒီထဲမှာလည်းတရက်ချင်းစီစာရင်းကိုပဲသူပြပေးနေပါတယ်ဒါဆိုတရက်ချင်းစီအလိုက်လိုချင်နေဆိုရင် date တွေ group ဖွဲ့ထားတာကိုပြန်ဖြုတ်ချင်ရင်တော့ဒီမှာပေးထားတဲ့ column ပေါ်မှာ right click နှိပ်လိုက်ပါ date တွေပေါ်မှာကြိုက်တဲ့ date တစ်ခုပေါ်မှာ right click နှိပ်လိုက်ပါအဲ့ထဲက and group ဆိုတာလေးပါပါတယ် and group ကိုနှိပ်လိုက်ပါဒါဆိုရင်မူရင်း table ထဲမှာဖြည့်ထားတဲ့ပုံစံအတိုင်းတရက်ချင်းစီ like ရက်ဆွဲတွေကိုသူဖော်ပြပေးနေပါတယ်ဒါကတော့ rules area လို့ခေါ်ပါတယ်rules ရဲ့ပုံစံကဘယ်လိုမျိုးလဲဆိုတော့တရက်နေ့ရက်စရင်တွေကိုဘေးတိုင်းဆက်ကြည့်သွားမယ်ပုံစံမျိုးပါတချောင်းချင်းစီကိုသူ့ရဲ့ဘေးမှာဆက်ကြည့်သွားမယ်အတန်းလိုက်ကြည့်သွားမယ်ဆိုတဲ့ပုံစံလေးပဲဖြစ်ပါတယ်ကိုယ့်ရဲ့စရင်ကို aura date လေးကို rules area မှာထားခြင်းနဲ့တခြားနေရာလေးတွေကိုလိုက်ရွှေ့ကြည့်ပါမယ်
ဒါလေးကိုဖိလျက်နဲ့ကော်လံနေရာကိုအရင်ဆုံးရွှေ့ကြည့်ပါမယ်အဲ့လိုရွှေ့လိုက်ပြီးဆိုတာနဲ့ columns လို့ပြောလိုက်တာဖြစ်တဲ့အတွက်တရားနည်းနဲ့သက်ဆိုင်တဲ့စာရင်းတွေကိုအောက်ဘက်ကို downline အနေနဲ့ကြည့်သွားမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုထပ်ရွှေ့ကြည့်ပါမယ်။ filter နဲ့ filter ဘက်ကိုဆွဲရွှေ့ကြည့်ပါမယ်။ filter ရဲ့ပုံစံကတော့ table ထဲမှာ table ရဲ့ပုံစံထဲမှာမပါဝင်မဲနဲ့အပေါ်ဆုံးမှာတည်တန်းရှိနေတဲ့ပုံစံမျိုးဖြစ်ပါတယ်။သူကကြတော့လိုအပ်တဲ့အခါကျရင်ယူသုံးရမယ့် free name မျိုးတွေဆိုလို့ရှိရင်တော့ filter area မှာထားမှာပဲဖြစ်ပါတယ်။values area မှာတော့ထားရမယ် free name တွေကတော့ကိန်းကနန်းတွေရှိရဲတန်ဖိုးတွေရှိရဲ free name တွေကို values area မှာထားပေးနိုင်ပါတယ်ဥမာဆိုရင်ဒီစရင်းထဲမှာ unit price တို့ quantity တို့ဒီ number တွေရေးထားတဲ့ free name တွေဖြစ်တဲ့အတွက် values area မှာထားကြပါတယ်ဒါဆိုရင်တော့ aura date တွေကို filter နေရာမှာမထားချင်ပါဘူး rows area မှာထားချင်ပါတယ် rows area ဘက်ကိုဆွဲရွှေ့လိုက်ပါတယ်ဒါဆိုရင်တော့ရက်တရက်ချင်းစီရဲ့စာရင်းကို rules ပုံစံကြည့်လို့ရသွားပါပြီ။နောက်ထပ်တစ်ခုထပ်ပြီးခေါ်တင်ခြင်းပါတယ်။ဒီစာရင်းထဲမှာမျိုးနယ်အလိုက်လိုချင်တာဖြစ်တဲ့အတွက် city name လေးကိုအမှန်ချစ်ပေးလိုက်ပါတယ်။အမှန်ချစ်ပေးလိုက်မယ်ဆိုရင်တော့အဲဒီ city name နေသည် rules area ရဲ့အောက်ဘက်ကိုရောက်သွားပါတယ်။ဒီပုံစံတိုင်းနဲ့စာရင်းတွေကိုထားခြင်းနဲ့ဆိုရင်ရပါတယ်။သူ့ရဲ့ပုံစံဒီ aura date ပြီးမှ city ဖြစ်တဲ့အတွက် row တစ်နေရာထဲမှာအကြောင်းအရာနှစ်ခုကိုထပ်လျက်နဲ့ပြနေပါတယ်။ aura date အရင်လာတာဖြစ်တဲ့အတွက်တရက်နေ့ရဲ့မျိုးနယ်တွေကိုပို့ထားတဲ့ aura စာရင်းတွေကိုမျိုးနယ်နာမည်လေးတွေကိုသူအောက်ဘက်မှာပြပေးပါတယ်။အဲ့လိုမလုပ်ချင်မဲနဲ့အပေါ်ဘက်မှာမျိုးနယ်ထားချင်တယ်ဆိုလို့ရှိရင်တော့ city လေးကိုဖိပြီးတော့အပေါ်ဘက်ကို aura date ရဲ့အပေါ်ဘက်ကိုဖိဆွဲလို့ရပါတယ်။ဒါဆိုရင်တော့မျိုးတစ်မျိုးချင်းစီကိုပို့ထားတဲ့ aura ရက်ဆွဲတွေကိုဒီအောက်ဘက်မှာပြပေးပါတယ်။ကိုလိုအပ်သလိုစာရင်းရေးဆွဲနိုင်ပါတယ်။ city ကိုတော့ column ပုံစံမျိုးကြည့်ချင်ပါတယ်။ဒါကြောင့် city လေးကို column areas တဲကိုဆွဲပြီးတော့ရွှေ့လိုက်ပါတယ်။နောက်ထပ် free name လေးတစ်ခုကတော့ quantity ပါ quantity ရဲ့ဒီတန်ဖိုးတွေဖြစ်တဲ့အတွက်သူ့ကိုတော့ values area ထဲကိုတခါတည်းဆွဲထည့်လိုက်ပါတယ်။ဒါဆိုရင်တော့ table ပုံစံလေးပေါ်လာပါပြီ rows ရဲ့ column ရဲ့ values ရဲ့ပါမျိုးနယ်အလိုက်မျိုးတစ်မျိုးချင်းစီကိုဖော်ပြပြီးသွားရင်အဲ့ဒီမျိုးနယ်တွေထဲမှာပို့ထားတဲ့ supermarket name တွေရှိပါတယ်။အဲ့ဒီ supermarket name တွေကတော့ table ထဲမှာမဖော်ပြချင်မဲနဲ့လိုအပ်လို့ရှိရင်ကြည့်လို့ရအောင်region လေးကိုထည့်ချင်ပါတယ်ဒါကြောင့် region free name လေးကိုတော့ filter area မှာပဲထားလိုက်ပါတယ် filter ရဲ့ပုံစံကတော့ပြောပြထားပြီးပါပြီအပေါ်ဆုံးမှာပါပဲဒါဆိုရင် table ပေါ်လာတဲ့အချိန်မှာ table ထဲမှာရိုးရိုး table format တွေထက်ကိုဘာအားသာချက်ရှိလဲဆိုတာကိုစပြီးလေ့လာကြည့်အောင် table ထဲမှာပထမအဆုံးအနေနဲ့ဆိုရင်တော့ grand total လေးပါဝင်ပါတယ်ဒီ grand total ကကြတော့အခုဆိုရင်တဒန်းလုံးမှာရှိနေတဲ့ grand total ကိုသူဖော်ပြပေးနေပါတယ်အဲ့လိုမျိုးပဲစာရင်းတွေကိုအောက်ဆုံးထိရွှေ့ကြည့်လိုက်မယ်ဆိုရင်လည်း downline grand total အလျားလိုက် grand total တွေတကောလန်ချင်းစီရဲ့ total တွေကိုတခါတည်းသူဖော်ပြပေးနေပါဗျ။ဒီ grand total ကတော့ pivot table ခေါ်တင်လိုက်တာနဲ့ပြပေးတဲ့ပုံစံလေးပါ။ grand total ကိုဖျောက်တာတွေခေါ်တင်တာတွေကိုနောက်မှပဲဆက်ပြီးပြောပြပါမယ်။နောက်ထပ်တစ်ခုပါ။နောက်ထပ်တစ်ခုကတော့ဘာတွေပါဝင်နေလဲဆိုတော့ရွေးချယ်ထားတဲ့ free name တစ်ခုချင်းစီရဲ့ဘေးမှာ filter button ပုံစံမြားလေးတွေပါပါတယ်။ဒီမှာဆိုရင်တော့ rules level ဆိုတဲ့နေရာမှာ date လေးတွေရွေးထားတာဖြစ်တဲ့အတွက်သူ့ဘေးနာမြားလေးတွေကိုကြည့်ပြီးတော့ဘယ်နေ့ရက်ဆွဲစာရင်းကိုကြည့်ချင်တာလဲဒီကနေရွေးချယ်ပြီးကြည့်လို့ရပါတယ်အဲ့လိုမျိုးပဲ column ထဲမှာထည့်ထားတဲ့ free name ကတော့ city name တွေဖြစ်ပါတယ်ဒါကြောင့်ဒီထဲမှာဘာနဲ့သက်ဆိုင်တဲ့မျိုးတွေကိုသိချင်တာလဲစာရင်းကိုသိချင်တာလဲပေါ့အဲတခုလောက်ကြည့်ကြည့်အောင် select all လေးမှာအမှန်ကြီးဖြုတ်လိုက်ပါတယ်ရန်ကုန်နဲ့မန္တလေးစာရင်းနေပြီးတော့စာရင်း၃မျိုးကိုဒီစာရင်းထဲမှာဖော်ပြပေးပါဆိုပြီး၃ခုကိုအမှန်ကြီးထည့်လိုက်ပါတယ်။ okay နှိပ်လိုက်မယ်ဆိုရင်တော့စာရင်းရန်ကုန်ရဲ့နေပြည်တော်ရဲ့မန္တလေးရဲ့မြို့၃မျိုးရဲ့စာရင်းကိုပဲသူဖော်ပြပေးနေပါတယ်။ဒါကတော့ filter ပုံစံကြည့်လို့ရတာပဲဖြစ်ပါတယ်။ select all လေးမှာအမှန်ကြီးပြန်နှိပ်လိုက်ပါတယ်။ပြီးရင်တော့ okay နှိပ်လိုက်ပါတယ်။ column ကို filter မချချင်ဘူးအပေါ်ဘက်မှာမျိုးနယ်အလိုက်ပို့ထားတဲ့ supermarket name အလိုက်သိချင်ပါတယ်။ဒါဆိုရင်အဲ့ဒီထဲမှာဒီထဲမှာဒီမှာ city map ကိုပို့ထားတဲ့စာရင်းကိုသိချင်တယ်ဆိုရင်တော့ city map လေးရွှေ့လိုက်ပါပြီးရင်တော့ okay နှိပ်လိုက်မယ်ဆိုရင် city map စာရင်းလေးကိုပြပေးနေပါတယ်ပြီးရင်တော့ဒါလေးကို all ပြန်ရွှေ့လိုက်ပါတယ်ပြီးတော့ okay နှိပ်လိုက်မယ်ဆိုရင်တော့စာရင်းအားလုံးကိုပြန်မြင်ရပါပြီ filter button ကိုအသုံးပြုတဲ့အခါမှာဒီ region နေရာလေးကိုပြန်ကြည့်ပါမယ်ခုနကတော့ column level မှာတော့တစ်ခုထပ်ပို့ပြီးတော့အမှန်ချစ်ပေးလို့ရပါတယ်ဒီအပေါ်ဘက်မှာကျတော့
နိုင်ကြည့်တဲ့အခါမှာပေးလို့မရပါဘူးတခါကျရင်အဲ့လိုမျိုးဖီတာဘတ်တန်ကိုသုံးတဲ့အခါမှာဘေးနားမှာရွေးချယ်လို့ရတဲ့အမှန်ချစ်တွေပျောက်နေတာဖြစ်တဲ့အတွက်တစ်ခုကိုပဲရွေးချယ်လို့ရပါတယ်အဲ့လိုမျိုးဆိုရင်တော့ဒီ box ရဲ့အောက်နားလေးမှာ select multiple item ဆိုတဲ့နေရာလေးပါပါတယ်အဲ့ဒီနေရာမှာအမှန်ချစ်ပေးလိုက်တယ်ဆိုလို့ရှိရင်တော့ဘေးနားမှာကိုလိုချင်တဲ့တစ်ခုထပ်ပို့တဲ့အကြောင်းအရာလေးတွေကိုရွေးချယ်လို့ရသွားမှာပဲဖြစ်ပါတယ်တစ်ခေါက်လောက်လုပ်ကြည့်ပါမယ်။အော်လေးကိုအမှန်ကြီးဖြုတ်ပြီးတော့ဂျန်ရှင်နဲ့အိုရှင်နှစ်ခုရဲ့အော်ရာစရင်းကိုသိချင်ပါတယ်။ Okay နှိပ်လိုက်မယ်ဆိုရင်တော့အဲ့ဒီနှစ်မျိုးစလုံးရဲ့အော်ရာစရင်းလေးကို Pivot Table ထဲမှာပေါ်ပြပေးနေပါတယ်။ဒါဆိုရင်တော့ဒီမှာ Filter Button လေးပေါ်နေတာဖြစ်တဲ့အတွက် Region လေးကို Filter စစ်ထားခြင်းပဲဖြစ်ပါတယ်။ All ကိုပြန်နှိပ်လိုက်ပါတယ်။ Okay နှိပ်လိုက်ပါတယ်။ဟုတ်ပါပြီ။ဒါအခုမြင်နေရတဲ့မြင်ကွင်းထဲမှာအလိုလျောက်လုံးလို့ရတဲ့အကြောင်းအရာတွေကိုပြောပြပေးသွားတာပဲဖြစ်ပါတယ်။နောက်ထပ်အားစာချက်လေးတစ်ခုကိုထပ်ပြီးကြည့်ရအောင်။ဒီစာရင်းထဲမှာဆိုရင်ねပိုင်ဘော့တေဘယ်ကိုခေါ်တင်လိုက်တဲ့အချိန်မှာရက်အလိုက်စာရင်းတွေကိုခေါ်လိုက်တာဖြစ်တဲ့အတွက်စာရင်းတွေကိုသူကချုပ်ပြီးရက်တူတဲ့စာရင်းလေးတွေကိုချုပ်ပြီးတော့တေဘယ်ထဲမှာပေါ်ပြပေးနေပါတယ်တဲ့။ဒါလေးကိုသိချင်တယ်ဆိုလို့ရှိရင်တော့ပင်တရရဲ့စာရင်းလေးကိုပြောပြပေးပါမယ်။အခုတလပိုင်း9ရက်နေ့မှာဝင်လာတဲ့ပင်တရားစရင်က128ဆိုပြီးတော့သူပြပေးနေပါတယ်အရေအတွက်ကဒါကိုမူရင်းတိရထဲမှာသွားကြည့်ရအောင်မူရင်းတေဘယ်ထဲမှာတလပိုင်း9ရက်နေ့စရင်ကိုကြည့်ချင်ပါတယ်ဒါဆိုတလပိုင်း9ရက်နေ့စရင်ကတော့ဒီအတန်းလေးပဲဖြစ်ပါတယ်ဒီတန်းထဲမှာဆိုလို့ရှိရင်တလပိုင်း9ရက်နေ့မှာပင်တရားကိုဝင်လာတာ2ခါဖြစ်ပါတယ်။နှစ်ကြိမ်ဖြစ်တဲ့အတွက်96နဲ့31ပါ။ဒါဆိုရင် PV table ကိုခေါ်တင်လိုက်တဲ့အချိန်မှာအကြောင်းအရာတွေတူတဲ့စရင်ရက်တူတဲ့စရင်တွေရှိတယ်ဆိုလို့ရှိရင်ကိုပေးထားတဲ့ fee name ပုံမူတည်ပြီးတော့တစ်ခါတည်းသူကစုပြီးတော့စရင်လေးကိုအနှစ်ချုပ်ပြီးဖော်ပြပေးနေပါတယ်။ဒါဆိုနှစ်ခါဝင်လာတာဖြစ်တဲ့အတွက်96ရဲ့31ရဲ့ပေါင်းထားပြီးသားစာရင်းလေးကိုဒီထဲမှာ128ဆိုပြီးတော့ဖော်ပြပေးပါတယ်။မြို့လဲတူတယ်၊ရက်လဲတူတာဖြစ်တဲ့အတွက်ပြနေချင်းပဲဖြစ်ပါတယ်။တစ်ခုချင်းစီသည်ဘယ်နှခါစာဝင်ထားလဲဆိုတာသိချင်ပါတယ်။သူက total ကိုပြပေးတာဖြစ်တဲ့အတွက်ဒီ fee name တွေရဲ့အပေါ်ဆုံးမှာ sum of quantity ဆိုပြီးတော့ပြပေးချင်းပဲဖြစ်ပါတယ်။ sum of quantity ဆိုတာတူတဲ့အကြောင်းအရာလေးရှင်တခါရဲပေါင်းပြီးသားကိုသူဖော်ပြပေးတယ်လို့ရေးထားပါတယ်။ဒါဆိုရင် count ကိုသိချင်ပါတယ်။ count ဆိုတာအခုဆိုရင်ဒီမှာဒီ sum ဒီနှစ်ခါစာဝင်လာတာဖြစ်တဲ့အတွက်နှစ်ကြိမ်စာပေါင်းထားပါတယ်။အဲ့တော့ဂျန်တဲ့စာရင်းတွေလည်းဘယ်နှကြိမ်ပေါင်းထားလဲဆိုတာမူရင်း table ကိုသွားကြည့်စရာမလိုပဲနဲ့ဒီထဲမှာပြင်လို့ရပါတယ်။အဲ့ဒါကိုကြတော့ calculation ပြောင်းလဲပြီးတော့အသုံးပြုတယ်လို့ခေါ်ပါတယ်အဲ့လိုလုပ်ချင်တယ်ဆိုရင်တော့ဒီ value fee setting ထဲမှာဒီဘေးနားအများလေးကိုရွေးလို့ရပါတယ်အဲ့ထဲက value fee setting ကိုရွေးလိုက်ပါ quantity ကိုသိချင်တယ်ဆိုရင်အဲ့လိုမနှိပ်ချင်ဘူးဆိုရင်တော့ဒီအပေါ်ဘက်မှာ right click လေးနှိပ်ပြီးတော့လဲအသုံးပြုနိုင်ပါတယ်အဲ့ထဲက value fee setting ဆိုတာပါပါတယ်ဒါလေးကိုလဲနှိပ်လို့ရပါတယ်စိုက်တဲ့နေရာအသုံးလို့ရပါတယ်နှိပ်လိုက်ပြီဆိုလို့ရှိရင်တော့သူဒီမှာ sum of quantity ပြပေးပါတယ်။ဘာတွေရှာလို့ရလဲဆိုတော့ count နေ average day maximum နေလဲရှာလို့ရပါတယ်။ count လေးကိုရွေးလိုက်ပါတယ်။ okay နှိပ်လိုက်တဲ့အချိန်မှာတော့ပေါင်းထားပြီးသား total quantity တွေကိုမပြပေးတော့ဘဲနဲ့ဘယ်နှကြိမ်စာသူတွက်ထားလဲဆိုတာကို count အနေနဲ့ဖော်ပြပေးပါတယ်။ဒါလေးကိုပြင်ပြင်ချင်းနေဆိုရင်တော့ဒီ data လေးပေါ်မှာ right click နှိပ်လိုက်ပါတယ် value fee setting ထဲကိုဝင်လိုက်ပါတယ်အဲ့ထဲက sum ကိုရွေးပါတယ် okay ထပ်နှိပ်လိုက်ပါတယ်အခုပြောင်းလိုက်တာကတော့ count ကနေ sum ကိုပြန်ပြောင်းလိုက်တာပဲဖြစ်ပါတယ်ဒီလိုပုံစံတိုင်းပဲ average day maximum minimum တွေကိုလည်း value fee setting ကနေပြီးတော့ပြောင်းလဲပြီးတော့ရှာလို့ရပါတယ်pivot table ကိုအသုံးပြုတဲ့နေရာမှာစပြီးခေါ်တင်တဲ့အချိန်မှာတယောက်နဲ့တယောက်မတူညီတဲ့အချက်လက်တွေရှိပါတယ်။အဲ့ဒါကတော့မူရင်း data ထဲမှာအခုဆိုရင် quantity နဲ့သက်ဆိုင်တဲ့စာရင်းလေးကို pivot table မှာဆွဲထည့်ထားပါတယ်။အဲ့ဒီ quantity တွေကိုဒီစာရင်းထဲမှာတော့အကြောင်းလိုက်အကြောင်းလိုက်မှာ quantity တွေဖြည့်ထားပြီးသားရှိပါတယ်။မဖြည့်ခဲ့ဘဲနဲ့0တွေဖြည့်နေမယ်ဆိုရင်တော့ blank cell ကွက်တွေပါနေရဆိုလို့ရှိရင်တော့pivot table ကိုစပြီးခေါ်တင်ကြတဲ့ sum of quantity ဆိုတဲ့နေရာမှာ count of quantity ဆိုပြီးတော့ပြနေမှာပဲဖြစ်ပါတယ်။ဒါလေးကိုတော့ value fee setting ကနေပြီးတော့ပြန်ပြောင်းနိုင်ပါတယ်။
နောက်ထပ်တစ်ခုကတော့ပိုင်ဖို့ဒေဗယ်ကိုစပြီးခေါ်တင်တဲ့အချိန်မှာဒေဗယ်မခေါ်တင်ငယ်မှာဒီအပေါ်ဆုံးမှာမူရင်းဒေတာထဲမှာဖီနိမ့်လေးတွေပါပါတယ်အဲ့ဒီဖီနိမ့်ထဲမှာဖီနိမ့်တစ်ခုသည်ဖြတ်ထားမိတယ်ဆိုရင်ဒါမှမဟုတ်ရင်မဖြည့်ခဲ့ဘူးဆိုလို့ရှိရင်တော့ပိုင်ဖို့ဒေဗယ်ကိုခေါ်တင်လို့ရမှာမဟုတ်ပါဘူးဥပမာဆိုရင်ဒီ company name ဆိုတဲ့ဖီနိမ့်လေးမပါခဲ့ဘူးတော့ blank ပဲထားရမယ်ဆိုရင်တော့ပိုင်ဖို့ဒေဗယ်ကိုခေါ်တင်လို့ရမှာမဟုတ်ပါဘူးဆက်လက်ပြီးတော့ value fee setting နဲ့မှာအသုံးပြုလို့ရတဲ့အကြောင်းအရာနောက်ထပ်တစ်ခုကိုပြောပြပေးပါမယ်။အဲ့ဒီတစ်ခုကတော့ရာခိုင်နှုန်းနဲ့ရှားတာပါ။ရာခိုင်နှုန်းတွေသည် total ပေါ်မှာရှားတာပဲဖြစ်ပါတယ်။တစ်ခုချင်းစီရဲ့ quantity တွေ total ရဲ့ဘယ်လောက်ပါဆန့်ရှိလဲဆိုတာကိုသိချင်ပါတယ်။အဲ့လို total နဲ့ရှားတဲ့အခါမှာတရက်ချင်းစီရဲ့ total ပေါ်မှာရှားလို့ရသလိုမြို့တစ်မြို့ချင်းစီရဲ့ total ပေါ်မှာလည်းရှားလို့ရပါတယ်။အခုပါရှားပြမလဲဆိုတော့ဘကူးမြို့ရဲ့စုစုပေါင်း total တွေဒီအောက်ဘက်ကိုရွှေ့ကြည့်သွားမယ်ဆိုရင်300ဆက်တက်ဆိုပြီးရပါတယ်နောက်ထပ်မျိုးတစ်ခုရဲ့ total ကတော့148ရပါတယ်ဒီ total ရဲ့ဘယ်လောက်ပါဆန့်နေရှိလဲဆိုတာကိုရှာချင်ပါတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ summer quantity ဘေးနာ quantity ပေါ်မှာပဲ right click လေးနှိပ်လိုက်ပါပြီးရင်တော့အဲ့ဒီထဲမှာ value fee setting ထဲကိုပြန်ဝင်လိုက်ပါကြလာတဲ့ box ထဲမှာအခုနောက်တော့နှိပ်ခဲ့တာကတော့ summarize file ဆိုတဲ့ tab လေးကိုအသုံးပြုခဲ့တာပဲဖြစ်ပါတယ်အခုကတော့ show value as လေးကိုနှိပ်လိုက်ပါအဲ့ထဲမှာ no calculation လို့ပြပေးနေပါတယ်ဒီဘီနာက down arrow များလေးကိုနှိပ်လိုက်မယ်ဆိုရင်တော့အောက်ဘက်မှာကိုဘယ် total ပေါ်မှာရှာချင်တာလဲရှာချင်တဲ့ total ကိုရွေးလို့ရပါတယ်column တစ်ခုလုံးရဲ့ total ပေါ်မှာရှာချင်ပါတယ်ဒါကြောင့် percent of column total လေးကိုရွေးလိုက်ပါတယ် okay လေးကိုနှိပ်လိုက်ပါတယ်ဒါဆိုရင်တော့တခုချင်းစီကို total ရှာစရာမလိုပဲနဲ့ light တွက်နေစရာမလိုပဲနဲ့အားလုံးကိုစုစုပေါင်း column တစ်ခုလုံးရဲ့ total ပေါ်မှာတွက်ချက်ပေးသွားတာပဲဖြစ်ပါတယ်ဒီစာရင်းလေးကိုပုံမှန်တိုင်းပြန်လိုချင်ပါတယ်ဒါဆိုရင်တော့ value fee setting နဲ့ကိုပြန်ဝင်လိုက်ပါတယ်အဲ့ထဲက show value as ကိုနှိပ်လိုက်ပါတယ် percent of column total နေရာမှာ no calculation ကိုရွေးပြီးတော့ okay လေးနှိပ်လိုက်မယ်ဆိုရင်တော့စာရင်းဒီမူလအတိုင်းပဲပြန်ဖြစ်သွားပါတယ်ဒါကတော့ calculation နဲ့ပတ်သက်ပြီးတော့ table ထဲမှာ auto ပြောင်းလို့ရတဲ့အချက်လေးတွေကိုပြောပြပေးသွားတာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကိုထပ်ပြီးပြောပြပါမယ်ဒါကတော့ data တွေကိုပြန်ပြင်ဆင်တာနဲ့ data တွေကိုအသစ်ထပ်ထည့်ရဲဆိုရင်တော့ pivot table ထဲမှာဘယ်လိုတက်ရောက်လဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့ဒီစာရင်းထဲမှာပါဝင်တဲ့ fee name လေးတွေကိုပြန်ပြင်ဆင်ပါတယ် fee name ဆိုတာက rows label လို့ရေးထားတဲ့နေရာမှာ date ဖြစ်တဲ့အတွက်သူ့ fee name date လို့ပဲပေါ်ချင်ပါတယ်ဒါကြောင့်အဲ့ဒီနေရာမှာ date ဆိုပြီးတော့ click လေးနှိပ်ပြီးတော့ရိုက်ထည့်လိုက်ပါတယ် enter နှိပ်လိုက်ပါတယ်ဒါဆို fee name လေးပြောင်းသွားပါပြီအဲ့လိုမျိုးပဲ column labels နေရာမှာရေးထားတဲ့ fee name ဒီ city ဖြစ်တဲ့အတွက် city လို့ပြောင်းလိုက်ပါတယ်ဒါဆိုရင်လည်းပြောင်းလဲလို့ရပါတယ်ဒါကတော့ fee name လေးကိုပြောင်းလိုက်တာပဲဖြစ်ပါတယ်ဒါဆိုရင် data လေးတွေကိုထပ်ပြီးပြောင်းကြည့်ရအောင်သူ့ထဲမှာပါတဲ့ record အချက်လက်တွေကိုပြောင်းချင်ပါတယ်တရက်နေ့မှာဖတ်အံရဲ့စာရင်းနေ83လို့ရေးထားပါတယ်ဒါလေးကိုစာရင်းဖြည့်ပြီးတော့မှ90လို့ပြန်ပြင်ချင်ပါတယ်ဒီကွက်ထဲမှာ click နှိပ်ပြီးတော့90လို့ရိုက်ထည့်မယ်ဆိုရင်တော့ပြောင်းလဲခွင့်မပေးပါဘူး fee name မဟုတ်ဘဲနဲ့စာရင်းထဲမှာပါတဲ့ record တွေကိုပြောင်းချင်တယ်ဆိုရင်တော့မူရင်း table ထဲမှာသွားပြင်มาရပါတယ်။ဒါကြောင့် pivot table မူရင်းရိုက်ထားတဲ့စာရင်းလေးကိုရွေးလိုက်ပါတယ်။ရွေးလိုက်ပြီးတော့တရက်နေ့ရဲ့စာရင်းဒီမှာ83ဖြစ်နေတဲ့နေရာလေးရှိပါတယ်။အဲ့ဒီနေရာလေးကို90ဆိုပြီးရိုက်ထည့်လိုက်ပါတယ်။ enter နှိပ်လိုက်ပါတယ်။data ပြောင်းလဲပြီးသွားပြီဆိုရင်တော့ pivot table ထဲကိုပြောင်းပြီးတော့ကြည့်ပါတယ်။ဒါဆိုရင် pivot table ထဲမှာပြောင်းထားတဲ့ data တွေမဝင်သေးပါဘူး။မူရင်း data ကိုပြန်ပြင်ပြီးတိုင်း pivot table ထဲမှာပြောင်းလဲချင်တယ်ဆိုလို့ရှိရင်တော့ refresh လုပ်ပေးရပါတယ်။ refresh လုပ်ချင်တယ်ဆိုရင်တော့ pivot table ထဲမှာ right click refresh နှိပ်လို့ရပါတယ်။ဒါမှမဟုတ်ရင် analyze tab ထဲကနေပြီးတော့ refresh ကိုနှိပ်လို့ရပါတယ်။အဲ့ဒါဆိုရင်တော့ရိုက်ထည့်ထားတဲ့ data လေးပြောင်းလဲသွားမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကိုထပ်ပြင်ကြည့်ပါမယ်။ဒါကတော့ data ပြင်လိုက်တာပါ။ data အသစ်လေးကိုထပ်ထည့်ကြည့်ပါမယ်။ pivot table ထဲကိုသွားလိုက်ပါတယ်။ပြီးရင်တော့အောက်ဆုံးကိုရွှေ့သွားပါတယ်အောက်ဆုံးမှာ ID number 137နဲ့ဆုံးထားပါတယ် 1372လို့ရိုက်ထည့်လိုက်ပါတယ်ပြီးရင်တော့12လပိုင်း23ရက်နေ့2014ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်နောက်ထပ်တစ်ခုကတော့ company name ပါ company name ကတော့
ကုမ္ပဏီ27လို့ရိုက်ထည့်လိုက်ပါမယ်။ရန်ကုန်ရဲ့စည်ရင်းကိုပဲရိုက်ထည့်ချင်ပါတယ်။ရန်ကုန်ဆိုပြီးရေးလိုက်ပါတယ်။အဲ့ဒီထဲမှာမှဂျန်ရှင်းကိုပဲထည့်ချင်ပါတယ်။ဂျန်ရှင်းဆိုပြီးထည့်လိုက်ပါတယ်။တန်ဖိုးကတော့ပစ္စည်းမျိုးစားကတော့ပီဇာပဲဖြစ်ပါတယ်။ပီဇာကိုထပ်ထည့်လိုက်ပါတယ်။ပြီးရင်တော့သူရဲ့ price ကို35ဆိုပြီးတော့ထည့်လိုက်ပါတယ်။အရေးအတွက်ကိုတော့20ဆိုပြီးထည့်လိုက်ပါတယ်။အခုထပ်ထည့်လိုက်တဲ့ data ကို pivot table ထဲကိုဝင်ချင်ပါတယ်။ဒါဆိုရင် pivot table sheet လေးကိုသွားလိုက်ပါတယ်။အောက်ဆုံးကိုတော့ကြည့်မယ်ဆိုလို့ရှိရင်တော့စာရင်းမဝင်သေးပါဘူး။ဒါလေးကိုဝင်ချင်တယ်ဆိုရင်တော့ analyze ထဲကနေပြီးတော့ refresh လေးကိုနှိပ်လိုက်ပါတယ်။ဒါဆိုရင်အောက်ဘက်မှာနောက်ထပ်စာရင်းတစ်ကြောင်ထပ်ဝင်လာပါတယ်။ဒီလိုမျိုး data တစ်ခုကိုအစ်စ်ထပ်ဖြည့်လိုက်ပြီးဆိုလို့ရှိရင် refresh နှိပ်လို့ရတဲ့အကြောင်းရင်းဒီ pivot table ရဲ့မူရင်းစာရင်းတွေကိုဘာလုပ်ခဲ့လဲဆိုတော့ table form ဆောက်ခဲ့လို့ပဲဖြစ်ပါတယ်အကယ်၍ table form မဆောက်ခဲ့ဘဲနဲ့ရိုးရိုး data တွေကိုပုံမှန်တိုင်းပဲဖြည့်ထားပြီးတော့ pivot table ထဲတက်ရောက်ခြင်းနဲ့ဆိုရင်တော့ refresh နှိပ်တဲ့ခါကျရင်ဝင်ချင်မှဝင်ပါတယ်အဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်တော့ chain data source ကနေပြီးတော့ data အားလုံးကို selection ပြန်မှတ်ပေးတဲ့နည်းကိုအသုံးပြုရပါတယ်ဒါဆိုအနှစ်ချုပ်အနေနဲ့ပြောရမယ်ဆိုရင် pivot table ထဲမှာစာရင်းတွေကိုပြန်ပြင်ခြင်းနဲ့ဆိုရင်တော့ refresh နှိပ်ရပါတယ်အစ်စ်ထထဲတာပဲဖြစ်ဖြစ်ပြန်ပြင်တာပဲဖြစ်ဖြစ် refresh ကိုနှိပ်ပေးရပါတယ် refresh နှိပ်လို့မတက်ရောက်ဘူးဆိုလို့ရှိရင်တော့ analyze တွေကနေပြီးတော့ chain data source ကနေ data တွေအကုန်လုံးကို selection ပြန်မှတ်တဲ့နည်းကိုအသုံးပြုနိုင်ပါတယ်ဒါကတော့ data ပြန်ပြင်လိုက်တာပဲဖြစ်ပါတယ်ထပ်ပြီးတော့နောက်ထပ်တစ်ခုကိုလေ့လာကြည့်ရအောင်နောက်ထပ်တစ်ခုကကြတော့ pivot table ထဲမှာ column အကျဉ်းကျယ် rows အကျဉ်းကျယ်လေးတွေကိုအနည်းငယ်ပြင်ထားပါတယ်city name တွေအားလုံးကို column အကွာအဝေးကိုတညီတည်းဖြစ်အောင်ပြင်ဆင်လိုက်ပါတယ်။အဲ့လိုပြင်ဆင်လို့ပြီးသွားပြီဆိုရင်တော့ analyze ထဲကနေပြီးတော့ refresh ကိုနှိပ်လိုက်တဲ့ခါကျလို့ရှင်ကိုပြင်ထားတဲ့ column အကျဉ်းကျယ် rows အကျဉ်းကျယ်ဒီပုံမှန်တိုင်းပဲပြန်ပြီးတော့ဖြစ်သွားပါတယ်။ဒါဆိုရင်ခဏခဏထပ်ပြီးပြင်နေရတယ်ဆိုရင်ဘယ်လိုလုပ်ရလဲဆိုတာကိုပြောပြပေးမှာပဲဖြစ်ပါတယ်။အရင်ဆုံးဒီစာရင်းလေးကိုအကျဉ်းကျယ်အရင်ပြန်လှုပ်ထားပါဗျ။ဒါကကိုလိုသလိုအကျဉ်းကျယ်လှုပ်ထားတာပါ။လှုပ်ထားပြီးလို့ရှိရင်တော့ refresh နှိပ်လို့ကိုပြောင်းထားတဲ့အကျဉ်းကျယ်အတိုင်းပဲထားချင်တယ်ဆိုလို့ရှိရင်တော့ analyze ထဲမှာ option ဆိုတာပါပါတယ်။ option လေးကိုနှိပ်လိုက်ပါ။နှိပ်လို့ပြီးသွားရင်တော့ဒီအောက်ဘက်မှာ auto fill column width on update ဆိုတာလေးပါပါတယ်။အဲ့ဒါလေးကိုအမှန်ချစ်လေးဖြုတ်လိုက်ပါ။ပြီးရင်တော့ဒီအောက်ဘက်မှာ1 character လို့အပေါ်ဘက်နားလေးမှာ1 character လို့ပြပေးနေပါတယ်အောက်ဆင်းတဲ့မြားလေးနှိပ်ပြီးတော့0 character ပြင်လိုက်ပါတယ်ပြီးရင်တော့ okay နှိပ်လိုက်ပါတယ်ဒါဆိုရင်အဓိကပြင်ရတဲ့အချက်နှစ်ချက်ကတော့ဒီ pivot table option ထဲမှာ auto fill column width ရဲ့ characters နေရာမှာ0လေးပြင်လိုက်ရင်ရပါပြီ okay လေးနှိပ်လိုက်ပါတယ်အဲ့ဒါလေးလှုပ်ထားပြီဆိုရင်တော့ refresh ကိုဘလောက်ပဲနဲ့ကိုပြင်ဆင်ထားတဲ့ပြင်ဆင်မှုတွေမပြောင်းလဲပဲနဲ့သူ့ရဲ့ format အတိုင်းပဲပြောင်းလဲနေတည်ရှိနေမှာပဲဖြစ်ပါတယ်။ဒါကတော့ pivot table option လေးကိုပြောပြပေးသွားတာပဲဖြစ်ပါတယ်။အဲ့ဒီ option ထဲမှာဘာတွေထပ်လုပ်လို့ရလဲဆိုတော့ option လေးကိုထပ်နှိပ်လိုက်ပါတယ်။ဒီအောက်ဘက်မှာ cell ကွက်လေးတွေကစာရင်းထဲမှာဆိုရင် blank cell ကွက်လေးတွေပါပါတယ်။အဲ့လို blank cell ကွက်တွေနေရာမှာ0ထည့်ချင်ပါတယ်။pivot table ထဲမှာတော့0တွေကိုရိုက်ထည့်လို့မရပါဘူးဒါဆိုရင်တော့ဒီ option ထဲမှာ for empty cell show ဆိုတဲ့နေရာမှာ0လေးကိုရိုက်ထည့်လို့ရပါတယ် okay နှိပ်လိုက်မယ်ဆိုရင်တော့ blank cell ကွက်တွေနေရာမှာအားလုံးကို0နဲ့အစားသွင်းသွားပေးပါတယ် 0 မထည့်ချင်ဘူးဆိုလို့ရှိရင်တော့ for empty cell show ဆိုတဲ့နေရာမှာ underscore လေးကိုအသုံးပြုနိုင်ပါတယ်ဒါဆိုရင်တော့ underscore လေးထည့်လိုက်မယ်ဆိုရင်တော့အဲ့ဒီနေရာလေးတွေမှာ dash ပုံစံမျိုးလေးတွေ underscore ပုံစံလေးတွေကိုပြောင်းလဲပေးမှာပဲဖြစ်ပါတယ် blank cell အတိုင်းပဲပြန်ထားလိုက်ပါမယ်စာရင်းလေးကိုပြန်ဖြတ်လိုက်ပါတယ်ပြီးရင်တော့ okay နှိပ်လိုက်ပါတယ်အခုပြောပြပေးသွားတာကတော့ option နဲ့သက်ဆိုင်တဲ့အကြောင်းအရာလေးတွေကိုပြောပြပေးတာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကိုထပ်ပြီးလေ့လာကြည့်ပါမယ်ဒ
ဒီတစ်ခါว่าจ้ะรอ product name นี่ပါ product name นี่ကိုလည်းသိချင်ပါတယ်ဘယ်ပစ္စည်းတွေကို order ပို့ထားလဲဆိုတာကို product name นี่ဖော်ပြချင်ပါတယ် product name นี่ကိုတော့ rules label มาပဲထားချင်ပါတယ်ဒါကြောင့် product name นี่ကို rules label တဲ့ကိုဆွဲရွှေ့လိုက်ပါတယ်အဲ့လိုရွှေ့တဲ့အခါမှာ order date ဒီအပေါ်ဘက်မှာရှိတာဖြစ်တဲ့အတွက်တရက်ချင်းစီကိုပို့ထားတဲ့ product name တွေကိုတချောင်းချင်းစီသူပြပေးပါတယ်အကယ်၍ product name တွေကိုအပေါ်ဘက်မှာထားမယ်ဆိုရင်လည်းရပါတယ်ဒါဆိုရင်တော့ပစ္စည်းတစ်မျိုးချင်းစီကိုဘယ်ရက်စွဲတွေမှာပို့ထားလဲဆိုတာကိုတစ်မျိုးချင်းစီနဲ့သက်ဆိုင်တဲ့ရက်စွဲလေးတွေကိုအောက်ဘက်မှာဖော်ပြပေးနေရပါတယ်ဒီချောင်းရလေးကိုကိုလိုသလိုပြင်ဆင်လို့ရပါတယ်ဒီဖီနိုင်းနေထဲမှာတစ်ခုတည်းထားရမှာမဟုတ်ပါဘူးအဆင်ပြေသလိုဆွဲလို့ရပါတယ်အဓိကကတော့ပိုင်ဖို့တေဘယ်ဆွဲတဲ့အခါမှာ reporting အတွက်ကြီးတဲ့အခါကျရင်ဘယ်လိုမျိုးအဆင်ပြေနိုင်လဲဘယ်လိုမျိုးရှင်းအောင်ထုံနိုင်လဲဆိုတာကိုဒီဖီနိုင်းတွေကိုပြောင်းလဲပြီးတော့အသုံးပြုရမှာပဲဖြစ်ပါတယ်ပြီးရင်တော့ design tab လေးနဲ့ပတ်သက်ပြီးတော့ပြောပြပေးပါမယ် design tab ထဲမှာဆိုလို့ရှိရင်ဒီဘေးနားမှာပါဝင်နေတဲ့ grand total တွေအောက်ဆုံးမှာပါဝင်နေတဲ့ grand total တွေကိုမလိုအပ်လို့ဖျောက်ချင်နေဆိုရင် design tab ထဲမှာသုံးရပါတယ် grand total ထဲမှာ all ဆိုတာကတော့ဖျောက်တာပါ rows and columns ဆိုပြီးပါပါတယ်နှစ်ခုစလုံးဖျောက်ချင်နေဆိုရင်ဒါလေးရွေးလို့ရပါတယ်နှစ်ခုစလုံးထည့်ထားချင်တော့ on ကိုရွေးထားရပါတယ်အဲ့ဒါမှမဟုတ်ဘဲနဲ့ row တစ်ခုပဲထားချင်တယ်ဆိုရင်တော့ on for row only ကိုရွေးလို့ရပါတယ် column တစ်ခုထဲမှာရှိနေတဲ့ grand total ကိုထားချင်တော့ on for column only ကိုရွေးလို့ရပါတယ်ဒါဆိုရင် on for rows only ကိုရွေးလိုက်ပါတယ်ရွေးလိုက်တဲ့အချိန်မှာတန်းချင်းစီရဲ့ grand total ကိုတော့ပြထားပြီးတော့အောက်ဆုံးမှာရှိနေတဲ့ grand total ကိုသူဖျောက်သွားပေးပါတယ် grand total မရှိတော့ပါဘူးနှစ်ခုစလုံးဖျောက်ချင်တယ်ဆိုရင်တော့တစ်ခါတည်းနှစ်ခုစလုံးကို off နှိပ်လိုက်ပါရဲအဲ့ဒါဆိုရင်တော့ grand total တွေပျောက်သွားပါပြီနောက်ထပ်တစ်ခုကတော့ sub total တွေပါ sub total ကတော့အခုဆိုရင်ဒီမှာဆိုရင်တရက်နေ့မှာ apple ပစ္စည်းရဲ့စုစုပေါင်းရောင်းထားတဲ့တန်ဖိုး၈ရက်နေ့မှာရောင်းထားပါတယ်160လို့ပြပါတယ်ဒီ160ကိုအပေါ်ဆုံးမှာလဲပြပေးနေပါတယ်အဲ့လိုမျိုးပဲနောက်ထပ်စာရင်တစ်ခုမှာနှစ်ရက်စာရောင်းထားတဲ့စာရင်36နဲ့84ကိုပြထားပြီးတော့ဒီနှစ်ခုရဲ့ total လေးတွေကိုဒီအပေါ်ဘက်မှာပြထားပေးပါတယ်အဲ့လိုမျိုးအမျိုးအစားတစ်မျိုးချင်းစီရဲ့ total တွေကိုပြထားပေးတာကိုကျတော့ sub total လို့ခေါ်ပါတယ်အဲ့ဒီ sub total ကိုတော့ဒီနားလေးမှာပြင်လို့ရပါတယ်အဲ့ဒီနားလေးမှာ sub total at bottom ဆိုတာကိုရွေးမယ်ဆိုလို့ရှိရင်တော့တချောင်းချင်းစီကို total တွေကိုတစ်ခုချင်းစီရဲ့အောက်ဘက်မှာဖော်ပြပေးပါတယ်ဒါကတော့အပေါ်နဲ့အောက်နဲ့ရွေးလို့ရတာပါ top ဆိုရင်တော့အပေါ်ဘက်မှာခုနတိုင်း total of group ဆိုပြီးတော့ရွေးလို့ရပါတယ် sub total ကိုပြန်ဖြုတ်ချင်တယ်ဆိုရင်တော့အဲ့ထဲက do not show sub total လေးကိုပြန်ရွေးလို့ရပါတယ်နောက်ထပ်တစ်ခုကတော့ report layout ပါreport layout ကိုနှိမ့်လိုက်ပါတယ်အဲ့ထဲမှာ show interviewer form လို့ရွေးလိုက်မယ်ဆိုရင်တော့ဇယားဝပုံစံအတိုင်းပဲ rows label ထဲမှာရှိနေတဲ့ fee name နှစ်ခုကိုတကွက်ချင်းစီသူဖော်ပြပေးနေပါတယ်ခုနကကြတော့ထက်လျက်ရှိနေတဲ့ပုံစံလေးပါအဲ့ဒီပုံစံလေးပြန်လိုချင်တယ်ဆိုရင်တော့ report layout ထဲမှာ show in compass form ဆိုတာလေးကိုရွေးလို့ရပါတယ်ဒါကတော့ report layout ကိုအသုံးပြုလိုက်တာပဲဖြစ်ပါတယ်ပြန်နှိပ်ပြပါမယ် report layout ထဲမှာ show interviewer form ကိုရွေးလိုက်မယ်ဆိုလို့ရှိရင်တော့ထက်လျက်ရှိတဲ့ role level ထဲမှာရှိထက်လျက်ရှိတဲ့ fee name တွေကိုဇယားဝပုံစံမျိုးတစ်ခုချင်းစီကိုဖြည့်ပြီးတော့သူပြပေးပါတယ် report layout ထဲက compass form ကကြတော့တစ်မျိုးထဲပဲသူကတစ်ခါတည်းစုပြီးဖော်ပြပေးတဲ့ပုံစံမျိုးလေးပါအကြောင်းအရာတစ်ခုချင်းစီရဲ့ကြားထဲမှာနေရာလွတ်လေးလိုချင်ပါတယ်။ဒါဆိုရင်တော့ blank rows ကိုအသုံးပြုနိုင်ပါတယ်။ insert ကိုနှိပ်လိုက်ပါတယ်။ဒါဆိုရင်တော့ကြားထဲမှာ blank rows တွေဝင်သွားတာဖြစ်တဲ့အတွက်အကြောင်းအရာတွေကိုတစ်ခုချင်းစီကိုရှင်းရှင်းလင်းလင်းမြင်ရမှာပဲဖြစ်ပါတယ်။ပြန်ဖြုတ်ချင်တယ်ဆိုရင်တော့ blank rows ထဲကနေပြီးတော့ remove blank line after each item ဆိုတာလေးကိုရွေးလို့ရပါတယ်။ဒီဘက်ခြမ်းမှာပါဝင်တဲ့အကြောင်းအရာလေးတွေကတော့ rows header တွေ column header တွေကတော့ table form နဲ့ပုံစံချင်းတူပါတယ် rows header မှာအမှန်ချင်းလေးဖြုတ်လိုက်မယ်ဆိုရင်တော့တကန့်ချင်းစီသူပြထားတဲ့ line လေးတွေသူပျောက်သွားပါတယ် column header မှာအမှန်ချင်းဖြုတ်ထားမယ်ဆိုရင်တော့ column header မှာပါဝင်နေတဲ့ color ရောင်လေးတွေကိုဖျောက်သွားပေးပါတယ် bandit row ကြတော့တကြောင်ချင်းစီကို color တစ်ရောင်ချာယူလိုက်တဲ့ပုံစံမှာ bandit column ကြတော့တစ် column ကြားကို color အရောင်လေးတွေထည့်လိုက်တာပဲဖြစ်ပါတယ်အနောက်ဘက်မှာတော့ pivot table style ကိုကိုလိုအပ်သလိုကြိုက်တဲ့ design color လေးတွေကိုကြိုက်တာထားပြီးတော့ပြောင်းလို့ရပါတယ်
ဒါကတော့ design tag ထဲမှာအသုံးပြုလို့ရတဲ့ပုံစံလေးတွေပါဟုတ်ပါပြီ pivot table ကိုအသုံးပြုပြီးတော့နောက်ထပ်စာရင်းတွေကိုလည်းထပ်ပြီးတင်ပြပေးပါမယ်ဒီတစ်ခါမူရင်းဒေတာတွေကနေပြီးတော့နောက်ထပ်အကြောင်းအရာတစ်ခုကို report အတွက်ပြင်ဆင်ချင်ပါတယ်အဲ့ဒီအကြောင်းအရာလေးကတော့ city name ရယ် unit ရယ် quantity unit price ရယ် quantity ရယ်ဒီ3ခုကိုပဲလိုချင်ပါတယ်ဘာရှာချင်တာလဲဆိုတော့ unit price နဲ့ quantity နဲ့မြှောက်ပြီးတော့ amount ဆိုရဲcolumn လေးတစ်ခုကိုထပ်ပြီးတိုးချင်ပါတယ်အဲ့လို column ကိုတိုးတဲ့အခါမှာမူရင်းဒေတာထဲမှာမထည့်ချင်ပါဘူး reporting မှာတင်ရမယ့်အကြောင်းအရာသည် city ရဲ့ unit price ရဲ့ quantity ရဲ့ amount ရဲ့ပဲဖြစ်ပါတယ်မူရင်းဒေတာထဲမှာမထည့်ချင်တာဖြစ်တဲ့အတွက်သူ့ကိုတည်တံ့ဆွဲထုတ်ပြီးတော့ pivot table ထဲမှာ field name အသစ်ထပ်တိုးတဲ့ပုံစံမျိုးလေးလုပ်လို့ရပါတယ်အဲ့ဒီခေါင်းစဉ်လေးကိုတော့ calculated field လို့ခေါ်ပါတယ်အရင်ဆုံး pivot table ကိုခေါ်တင်ပါမယ် insert ကိုနှိပ်လိုက်ပါတယ်pivot table လေးကိုနှိပ်လိုက်ပါတယ် select a table or range မှာတော့ table တစ်ခုလုံးကိုပဲယူပါတယ်သူ့ကိုလည်းတည်တံ့ sheet တစ်ခုအနေနဲ့ဆွဲထုတ်ခြင်းပါတယ် new worksheet ကိုပဲယူလိုက်ပါတယ် okay လေးကိုနှိပ်လိုက်ပါတယ်ဒါဆိုရင်တော့ pivot table နောက်တစ်ခုဆွဲဖို့အတွက်နေရာလေးပြပေးပါတယ်ဒီဘက်ခြမ်းမှာ fillet box လေးပေါ်နေပါတယ်ဒီ fillet box ထဲမှာ city လေးကိုအမှန်ချစ်ပေးလိုက်ပါတယ် rows area ထဲမှာဝင်သွားပါပြီပြီးရင်တော့နောက်ထပ်တစ်ခုကတော့ unit price နဲ့ quantity ပဲဖြစ်ပါတယ် unit price နဲ့ quantity ကိုလည်းအမှန်ချစ်လေးပေးလိုက်ပါတယ်တန်ဖိုးတွေဖြစ်တဲ့အတွက် values area ထဲမှာဝင်သွားပါတယ်အကယ်၍နေရာမှားနေရဲဆိုရင်တော့ကိုယ့်ဘာသာကို values area ထဲကို fillet နဲ့နေရာရွှေ့တာမျိုးတွေပြုလုပ်နိုင်ပါတယ် grand total ကိုဖျောက်ချင်ပါတယ် design နဲ့ grand total ကိုနှိပ်လိုက်ပါတယ် off ကိုရွေးလိုက်ပါတယ်table လေးခေါ်တင်ပြီးဆိုရင်တော့ field name အသစ်ထပ်တိုးဖို့အတွက် table ထဲမှာ click နှိပ်ထားပေးရပါတယ်။ပြီးရင်တော့ analyze step ထဲက field item set လေးကိုနှိပ်လိုက်ပါတယ်။အဲ့ထဲမှာ calculated fee ဆိုတာပါပါတယ်။ calculated fee လေးကိုရွှေ့လိုက်ပါတယ်။ name ဆိုတဲ့နေရာမှာ field 1ဆိုပြီးပြပေးပါတယ်။ဒီနေရာမှာတော့ field name အသစ်ရဲ့နာမည်ကိုဗာပေးချင်တာလဲဆိုပြီးတော့ရိုက်ထည့်လို့ရပါတယ်။ amount ဖြစ်တဲ့အတွက်အတူကောင် AMT လို့ရိုက်ထည့်လိုက်ပါမယ်။အောက်ဘက်မှာ formula ဆိုပြီးတော့ရေးထားတာလေးရှိပါတယ်0လေးကိုဖြတ်လိုက်ပါတယ်တစ်ကြောင်းလုံးဖြတ်လိုက်တယ်ဆိုရင်လည်းရပါတယ် formula ဖြစ်တဲ့အတွက်ညီမျှချင်းကိုတော့အရင်ရိုက်ပေးရပါတယ်ဒီနေရာမှာတော့ပြောပြစရာတစ်ခုရှိပါတယ်ပုံမှန်တိုင်း formula တွေရေးမယ်ဆိုရင်ညီမျှချင်းရိုက်ထည့်ပြီးတော့ကိုလုံးချင်တဲ့အကြောင်းအရာလေးကိုတစ်ခါတည်းရေးရုံပါပဲဒါပေမဲ့ equal sign လေးရိုက်ပြီးပြီဆိုရင်တော့ table ထဲမှာဒီ box ထဲမှာဆိုရင် space bar လေးကိုတစ်ချက်နှိပ်ပေးရပါတယ်ပြီးတော့မှဒါတွက်ချက်ရှင်တဲ့အကြောင်းအရာလေးကိုပုံသေးနည်းရေးပေးရမှာပဲဖြစ်ပါတယ်ဒီအောက်ဘက်မှာ unit price ဆိုတဲ့ field name လေးရဲ့အမြောက်လေးရေးလိုက်ပါတယ် quantity ဆိုတဲ့ field name လေးရဲ့ကိုမြောက်ပေးပါဆိုပြီးရေးလိုက်ပါတယ် name ကတော့ field name အသစ်ကတော့ amount ပဲဖြစ်ပါတယ်ပြီးရင်တော့ okay လေးနှိပ်လိုက်ပါဒါဆိုရင်တော့အခုဆွဲထားတဲ့ pivot table ရဲ့ဘေးနားမှာ sanction amount ဆိုပြီးတော့ field name အသစ်လေးပြပေးနေတာတွေ့ရပါတယ်ဒီ field name တွေကိုတော့ကိုယ့်ဘာသာကိုစိတ်ကြိုက်ပြင်ပြင်ချင်းပြင်လို့ရပါတယ် rules တွေပဲနေရာမှာ city ထားတာမျိုးပြီးရင် unit sanction unit price မှာ unit price ပဲထားတာမျိုးစသဖြင့်ပြင်လို့ရပါတယ်ပြွားလို့ရှိရင်တော့ order date လေးမှာအမှန်စစ်လေးပေးလိုက်ပါတယ်ဒါဆိုရင်တော့ rows area ထဲဝင်သွားပါတယ် city name လေးကိုတော့ filter နေရာဘက်ကိုရွှေ့လိုက်ပါတယ်စာရင်းထဲမှာပါဝင်နေတဲ့ order date လေးကိုပြင်ချင်ပါတယ် order date တွေဒီစာရင်းထဲမှာတော့တချောင်းချင်းစီဖြည့်ထားပါတယ်ဒါလေးကို group ပြန်ဖြုတ်ချင်တယ်ဆိုရင် right click and group ကိုနှိပ်လို့ရပါတယ်ပြန်ပြီးတော့သုံးချင်တယ်ဆိုရင်တော့ right click group ကိုပြန်သုံးလို့ရပါတယ် group ကိုနှိပ်မယ်ဆိုလို့ရှိရင်တော့ years နဲ့ months နဲ့နှစ်ခုရေးပြီးတော့ okay နှိပ်လိုက်မယ်ဆိုရင်တော့နောက်တစ်လချင်းစီကိုနှစ်အလိုက်သူဖော်ပြပေးနေပါတယ်အကယ်၍ကိုယ့်ရဲ့စာရင်းထဲမှာနှစ်တွေရောပြီးရိုက်ခဲ့မယ်ဆိုရင်တော့တစ်နှစ်ချင်းစီရဲ့တန်ဖိုးကိုလားလိုက်ဖော်ပြချင်တယ်ဆိုရင်တော့ date လေးတွေကို group ဖွဲ့ပြီးတော့ကြည့်နိုင်ပါတယ်အခုဒီစာရင်းလေးကို group ပြန်ဖြုတ်လိုက်ပါမယ် right click ပြန်နှိပ်လိုက်ပါတယ်ပြီးရင်တော့အဲ့ဒီထဲမှာ and group ကိုနှိပ်လိုက်ပါတယ် and group ကိုမနှိပ်ခင်မှာ expand and collapse လေးကိုပြောပြပါမယ် expand ဆိုတာကတော့စာရင်းတွေကိုဖြန့်ထုတ်လိုက်တာပါ collapse ကကြတော့စာရင်းတွေကိုစုလိုက်တာပါ
အခုဆိုရင်2014ထဲမှာကလည်းနှိပ်ထားပါတယ်နှိပ်ထားပြီးတဲ့အချိန်မှာ expand and color ထဲကနေပြီးတော့ colors လို့နှိပ်လိုက်မယ်ဆိုရင်တော့2014စာရင်းတွေကိုချုပ်အနှစ်ချုပ်ဖော်ပြပေးပါတယ်ဒါကတော့တစ်ခုချင်းစီအသုံးပြုလိုက်တာပါအခုနောက်တော့ group နဲ့ and group ကကြတော့တစ်ကောလံလုံးမှာရှိနေတဲ့စာရင်းတွေကိုတခါတဲ့ group တွေဖွဲ့သွားပေးပါတယ်အဲ့ဒီထဲမှာမှအမျိုးအစားတစ်မျိုးချင်းစီအလိုက်ဖြန့်ထုတ်တာတွေဖြည့်တာတွေလုပ်ချင်နေဆိုရင်တော့ expand တွေ color တွေလုပ်လို့ရပါတယ်ဒီ2014နေရာမှာပဲ right click နှိပ်ပြီးတော့ expand and color ထဲမှာ expand လို့ပြန်နှိပ်လိုက်မယ်ဆိုရင်တော့ဒီစာရင်းလေးကိုပြန်ပြီးတော့ဖြန့်ထုတ်ပေးသွားပါတယ်ဒါလေးကို analyze step ထဲမှာလည်းဒီဘက်ထောက်ကနေပြီးတော့အသုံးပြုနိုင်ပါတယ် expand and color လေးကိုဒီရုပ်ပုံလေးကနေတုံးနိုင်ပါတယ်ပြီးရင်တော့သူ့ရဲ့ဘေးနားမှာပါဝင်နေတဲ့ plus sign လေးတွေ minus sign လေးတွေဒီ button လေးတွေဖြောက်ချင်နေဆိုရင်တော့ analyze step ထဲမှာပဲ button ဆိုတာလေးပါပါတယ်ဒါလေးနှိပ်နိုင်မယ်ဆိုရင်တော့အရှိတ်ဘက်မှာပါဝင်နေတဲ့ expand and color button လေးတွေပျောက်သွားပါတယ်အဲ့လိုမျိုးဆိုရင်တော့ဒီရုပ်ပုံလေးတွေကနေတုံးပြီးတော့ချုပ်တာချဲတာလုပ်လို့ရပါတယ် button ရှိနေရဆိုရင်တော့ button လေးတွေကိုအသုံးပြုပြီးတော့လဲချုပ်တာချဲတာမျိုးတွေပြုလုပ်လို့ရပါတယ်group ဖွဲ့ထားတာလေးတွေကိုပြန်ပြီးတော့ဖြည့်ချင်ပါတယ် right click and group လေးကိုနှိပ်လိုက်ပါတယ်နောက်ထပ်စာရင်းတစ်ခုကို pin for table ထပ်ပြီးဆွဲချင်ပါတယ်ဒီတစ်ခါစာရင်းဆွဲမဲ့ပုံစံကတော့ city name နေပါပဲအဲ့ဒီ city name နေထဲမှာ quantity တွေကိုလိုချင်ပါတယ်အဲ့ဒီနှစ်ခုကိုအရင်ဆွဲပြပါမယ် insert ထဲကနေပြီးတော့ pin for table ကိုနှိပ်လိုက်ပါတယ် table တစ်ခုလုံးကိုပဲ new sheet ထဲမှာပြလိုက်ပါတယ် okay နှိပ်လိုက်ပါတယ် city name လေးမှာအမှန်ချစ်ပေးလိုက်ပါတယ် unit price ထဲမှာအမှန်ချစ်ပေးလိုက်ပါတယ် pin for table လိုချင်တဲ့အကြောင်းအရာလေးရောက်လာပြီဆိုလို့ရှိရင်တော့ grand total လေးကိုဖြောက်ထားပါတယ် order date ကို filter နေရာမှာထားလိုက်ပါမယ် order date လေးကိုဖိလျက်တဲ့ filter area ကိုရွှေ့လိုက်ပါတယ်ဒီစာရင်းနဲ့သက်ဆိုင်တဲ့ check ကိုအသုံးပြုချင်ပါတယ်။ pivot table ကနေပြီးတော့ဆွဲလိုက်တဲ့ check ကိုကြတော့ pivot check လို့ခေါ်ပါတယ်။ insert ထဲကနေခေါ်တင်ရမှာမဟုတ်ပါဘူး။ analyze ထဲကနေပါ။ analyze ထဲကနေပြီးတော့ pivot check လေးပါပါတယ်။အဲ့ဒီထဲမှာကိုလိုအပ်တဲ့ graph ပုံစံမျိုးတွေရွေးလို့ရပါတယ်။ pin check ကိုရွေးလိုက်ပါတယ်။ဒါဆိုရင်တော့ pivot check လေးရောက်လာပါပြီ။သူ့ရဲ့အသုံးပြုပုံကတော့အရင်တုန်းကသင်ခဲ့တဲ့သင်ခန်းစာတွေအတိုင်းပါပဲ။ check သင်ခန်းစာလေးကိုအသုံးပြုပြီးတော့ analyze design တစ်ခုချင်းစီဒီ graph နဲ့သက်ဆိုင်တဲ့ layout တွေကိုပြင်လို့ရပါတယ်။ graph ထဲမှာဆိုရင် order date လေးကိုဒီအပေါ်ဘက်မှာဖော်ပြပေးနေပါတယ်။ city တွေကိုလည်း filter ပုံစံလေးနဲ့ပြပေးပါတယ်။နောက်ထပ်တစ်ခုကတော့slicer အသုံးပြုတဲ့ပုံစံလေးပါ slicer ကတော့ filter ပုံစံသုံးတာပဲဖြစ်ပါတယ် filter တွေကိုဒီ fill list တွေမှာအသုံးပြုလို့ရသလိုတည်တဲ့အနေနဲ့ slicer tools လေးခေါ်ပြီးရောလဲသုံးလို့ရပါတယ် region ဆိုတဲ့ fill name လေးကိုအသုံးပြုချင်ပါတယ်အဲ့ဒီ fill name ကိုအသုံးပြုတဲ့ခါကျရင် area လေးခုထဲမှာမထည့်ချင်ပါဘူးတည်တဲ့အနေနဲ့သုံးချင်တော့ slicer ကိုအသုံးပြုနိုင်ပါတယ် analyze တဲ့က insert slicer ကိုနှိပ်လိုက်ပါregion လေးကိုရွေးလိုက်ပါတယ် okay နှိပ်လိုက်ပါတယ်ဒါဆိုရင်တော့ region နဲ့သက်ဆိုင်တဲ့ slicer box လေးကျလာပါပြီအဲ့လိုကျလာပြီဆိုရင်တော့ဒီ slicer box လေးကို click နှိပ်ထားတဲ့အချိန်မှာ option tab လေးပေါ်ပါတယ်အဲ့ဒီ option ကနေပြီးတော့ column ကဒါတစ်ခုတည်းပြပေးနေပါတယ် column ကို၄ခုပုံစံမျိုးလိုချင်တယ်ဆိုရင် four ကိုရွေးလို့ရပြီးတော့ကိုလိုအပ်သလိုအကျဉ်းကျယ်တွေအရွယ်အစားတွေ slicer box လေးကိုပြင်လို့ရပါတယ်ပြင်လို့ပြီးသွားပြီဆိုရင်တော့ဒီအပေါ်နားလေးကိုရွှေ့လိုက်ပါမယ်ကာလာရောင်လေးတွေလည်းဒီ option box ထဲကနေပြီးတော့ကြိုက်တဲ့ကာလာရောင်လေးတွေပြင်လို့ရပါတယ်ဒါဆိုရင် slicer ကိုဘယ်လိုသုံးရလဲဆိုတော့ filter ပုံစံမှာပဲသူက button ပုံစံလေးတွေပြောင်းသွားပါတယ်စာရင်းထဲမှာ city map စာရင်းတည်တန်းကြည့်ချင်တယ်ဆိုရင်တော့ဒီ slicer box ထဲကနေ city map လေးကိုနှိပ်လိုက်မယ်ဆိုရင်ဒီစာရင်းထဲမှာပြောင်းသွားသလိုအောက်ဘက်မှာရှိနေတဲ့ pivot check လေးမှာလည်း city map နဲ့သက်ဆိုင်တဲ့ graph လေးပြောင်းသွားပါတယ် junction ကိုနှိပ်လိုက်မယ်ဆိုရင်တော့ junction နဲ့သက်ဆိုင်တဲ့ graph လေးရပါတယ်အားလုံးကိုပြန်မြင်ချင်တော့ slicer box ထဲမှာ filter button လေးပါပါတယ်ဒါလေးက clear filter button လေးပါ shortcut အနေနဲ့ပြောရင်တော့ alternate C ကိုနှိပ်လို့ရပါတယ် shortcut မသုံးချင်ရင်တော့ဒီ button လေးကိုနှိပ်လိုက်ရင်ရပါပြီ
คู่เบียวจะไปดว่าร่าโรไปว่าเช่าอัตมพิบงเนี่ยสไลซ่าบ้าสิอัตมพิบงกูเบียวจะไปดว่าร่าไปพี่ป่าเร่สไลซ่าบ้าสิไปว่าเช่าเด็กกูอัตมพิบีโรสิ่งนี้กูดัชบูปงเซนสวยลุยาบาร์เอไอ้ดัชบูติงยันซาเลโก้ทับปีโอติงจ้าปีตัวมาเป็นพี่บาร์เอดัชบูอินไปบอดีเวอร์กาวเซนเลโก้อะต้องพิวด้วยดีต้าแอนทริบิวโลทาร์เอไฟนอลลี่จะไฟโก้พูนไลบาร์เมดีไฟน์เทมาร์โอดีต้าแอนทริบิวโลทาร์ราก้าสี่ยี่นี่เอ็มย้ายพี่นี่บาร์เอไอ้สี่ยี่นี่โซลูชันกอมนี่เนี่ยนี่เอไดเดโซลูชันลายเล็กเวทาบาร์เอพี่เนาะมิวเนอร์พี่ยองไทยดูนเมอร์รีเจนไลน์โปรดักต์เนี่ยนี่โปรดักต์เนี่ยมามาตุเนี่ยตัดสายเนี่ยแกตัวกูรีเอพี่ลูชันเนาะยูนิพรายส์ควอนตี้เรเวนิวต์ค่าเรียทาบาร์เอสี่ยี่นี่เอ็มย้ายนี่นะพี่เดียดว่ารับบูดี้นี่เอ็ดว่าเล่ต์ค่าเรียพี่เซนทาบาร์เอဒီဟာလေးရတော့စစ်တီပါမျိုးနယ်တမျိုးချင်းစီနဲ့သက်ဆိုင်တဲ့ revenue ကိုပိုင်ဖို့ဒီပဲဆွဲထားတာပဲဖြစ်ပါတယ်ဒါလေးကိုတော့ဆွဲတတ်မယ်လို့ထင်ပါတယ်ပြီးရင်တော့ graph လေးခေါ်တင်ထားပါတယ် category နဲ့သက်ဆိုင်တဲ့ revenue တွေကိုလည်းသီးသန့်အနေနဲ့ပိုင်ဖို့ဒီပဲတစ်ခုထပ်ဆွဲထားပါတယ် product ပါ product တွေကိုကြတော့အရေအတွက်တွေပြရတဲ့စရင်မျိုးကိုပိုင်ဖို့ဒီပဲဆွဲထားပါတယ်ဒီထဲမှာလည်း line graph လေးတစ်ခုဖန်တီးထားပါတယ် company name နဲ့သက်ဆိုင်တဲ့ revenue ရဲ့company တစ်ခုချင်းစီနဲ့သက်ဆိုင်တဲ့ revenue ဝင်ငွေတွေနဲ့ရောင်းထားတဲ့အရေအတွက်လေးတွေကိုလည်းစာရင်းပိုင်ဖို့ဒီပါဆွဲထားပါဗျ။အမျိုးအစားမတူညီတဲ့စာရင်းဖြစ်တဲ့အတွက် graph ကိုတော့ combo check ခေါ်တင်ထားပေးပါဗျ။ဒါဆိုရင်ဒီစာရင်းတွေအားလုံးကို dashboard ပုံစံသုံးချင်ပါတယ်။ dashboard ဆိုတာကတော့စာရင်းတွေကိုချိတ်ဆက်ပြီးအသုံးပြုတာပဲဖြစ်ပါတယ်။အခုဆိုရင် define ထဲမှာရှိသမျှစာရင်းတွေအားလုံးကိုရှိသမျှ graph တွေအားလုံးကိုတနေရာတဲ့ဒီ sheet ထဲမှာလာစုထားပါဗျ။အဲ့လိုစုထားတဲ့ပုံလေးကတော့လွယ်ကူပါဗျ။တစ်ခုချင်းစီ graph တစ်ခုချင်းစီကို copy ကူးလိုက်ရုံပါပဲ။ဒီမှာရှိနေတဲ့ city မှာရှိနေတဲ့ graph လေးကို selection မှတ်မယ်။ပြီးလို့ရှိရင် copy နှိပ်မယ်။သို့မဟုတ် control c နှိပ်မယ်။ကိုလို dashboard ရေးဆွဲလို့တဲ့ sheet ထဲမှာ paste ကိုလာနှိပ်ပါဗျ။ control v နည်းနဲ့နိုင်လို့ပြီးသွားရင်တော့ graph တွေအားလုံးရောက်သွားပြီဆိုလို့ရှိရင်တော့ဒီစာရင်းတွေအားလုံးကိုလတလချင်းစီအလိုက်ချိတ်ဆက်ချင်ပါတယ်ဒါကြောင့် slicer tools လေးကိုခေါ်တင်ချင်ပါတယ် slicer tools ကိုခေါ်တင်မှုအတွက် check လေးခုထဲကကြိုက်နှစ်သက်ရာ check တစ်ခုကိုရွေးလိုက်ပါပြီးရင် analyze ကိုနှိပ်လိုက်ပါအဲ့ထဲက insert slicer ကိုနှိပ်လိုက်ပါကြာလာတဲ့ box ထဲမှာလာလိုက်လို့ချင်တာဖြစ်တဲ့အတွက် mass feeling လေးကိုရွေးလိုက်ပါတယ်ပြီးရင်တော့ okay နှိပ်လိုက်ပါတယ်ဒါဆိုရင်တော့ဒီထဲမှာ slicer box လေးရောက်လာပါပြီဒီ box လေးကိုဒီမှာ column တစ်ခုပြပေးနေပါတယ် column နှစ်ခုပုံစံမျိုးပြင်လိုက်ပါတယ်စနလားစာစာရင်းကိုပြပေးပါတယ် slicer box ခေါ်တင်ထားပြီးတဲ့ချိန်မှာ January လစာရင်းတည်တန်းကိုကြည့်ချင်ပါတယ်နှိပ်ကြည့်လိုက်မယ်ဆိုရင်တော့ပထမဦးဆုံး graph ကိုရွေးထားပြီးတော့ slicer box ခေါ်တင်ထားတာဖြစ်တဲ့အတွက်ပြောင်းလဲသွားတာဒီပထမဦးဆုံး graph တစ်ခုပဲပြောင်းလဲသွားပါတယ်။ဒါဆိုရင် February လစာရင်းဆိုရင်တော့ပထမ graph ပဲပြောင်းလဲသွားပါတယ်။ဒါဆိုရင် dashboard ဆိုတဲ့အကြောင်းအရာဒီဘာကိုလောက်တာလဲဆိုတော့ဒီစာရင်းနေအားလုံးကိုချိတ်ဆက်ပြီးတော့သုံးချင်ပါတယ်။ January ကိုနှိပ်လိုက်မယ်ဆိုရင် graph လေးခုလုံးကိုပြောင်းလဲသွားချင်တဲ့ပုံစံမျိုးကိုလိုချင်ပါတယ်။အဲဒါကြောင့် graph လေးခုလုံးနဲ့စာရင်းချိတ်ဆက်ချင်တယ်ဆိုရင်တော့ slicer box လေးကိုရွေးထားတဲ့အချိန်မှာ option တက်ထဲက report connection ဆိုတာပါပါတယ်ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်တော့ဒီထဲမှာ pivot table 1 2 3 4ပါပါတယ်အားလုံးမှာအမှန်ကြည့်ပေးလိုက်ပါဒီတစ်ချက်လေးလုပ်ပြီးလိုက်ရင်ရပါပြီ dashboard သင်ခန်းစာကတော့အရန်ကိုလွယ်ကူပါတယ်โอเคနှိပ်လိုက်မယ်ဆိုရင်တော့ January ကိုနှိပ်လိုက်တာ ਨੇ ရှိသမျှ graph တွေအားလုံးဒီ January လစာရင်းလေးကိုပြောင်းလဲပေးသွားမှာပဲဖြစ်ပါတယ် February ကိုနှိပ်လိုက်မယ်ဆိုရင် graph အားလုံးဒီ February နဲ့သက်ဆိုင်တဲ့စာရင်းလေးတွေကိုပြောင်းသွားပါတယ်အားလုံးကိုပြင်ပြင်ချင်းเนาะ slicer box ရဲ့ clear filter button လေးကိုနှိပ်လိုက်ပါဒီလိုမျိုးချိတ်ဆက်ပြီးအသုံးပြုလိုက်တာကို dashboard ရေးဆွဲတယ်လို့ခေါ်ပါတယ်ရှင်ပိုင်ဖို့တေဘန်နဲ့သက်ဆိုင်တဲ့သင်ခန်းစာလေးပြီးသွားပါပြီ။ဒီသင်ခန်းစာလေးဒီအရန်ကိုအသုံးတည့်ပြီးတော့တော်တော်များများသိချင်နေတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်။ reporting လုပ်တဲ့ခါမှာလည်းအဆင်ပြေပြီးတော့လွယ်ကူလာတဲ့အကြောင်းအရာလေးဖြစ်တဲ့အတွက်ဖြည်းဖြည်းချင်းခရူးဆိုင်ပြီးတေချာလေးကြည့်မယ်ဆိုရင်တော့ကျွမ်းကျင်လာမှာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။